အားလုံးပဲမင်္ဂလာပါ။အာဂျင်တီးနားရဲ့ဗန်နာရေးဆိုင်ရာအုပ်ချုပ်ရေးအဖွဲ့ကြီးဟာကမ္ဘာ့ဘလားဆုရှင်ကြီးလီယိုနယ်မက်ဆီရဲ့အောင်ပွဲကိုသာဝရတီမြဲနေစေဖို့အတွက်သူ့မျက်နှာကိုပီဆို1000နံပေါ်ရိုက်နှိပ်ပြီးဂုဏ်ပြုသွားဖို့စဉ်းစားနေတယ်လို့သတင်းတွေထွက်ပေါ်လာနေပါတယ်။အသက်35နှစ်အရွယ်အတွမရှိကစားမကြီးဟာသူ့ကစားမဘဝရဲ့နောက်ဆုံးကမ္ဘာ့ဘလားကြီးမှာအနည်းငယ်လာလာဆောင်ဆိုင်ခဲ့ရတဲ့အန်ဒီမဆူဘလားကြီးကိုပြင်သစ်သင်းကိုနိုင်ကစားရင်ရယူသွားနိုင်ခဲ့တာဖြစ်ပါတယ်။လျွန်နမစီယာ2014ကမ္ဘာ့ဘလားမှာဘောလွဲထိတက်ရောက်နိုင်ခဲ့ပြီးမြန်မာပြည်သင်းကိုအရင်နှိမ့်ပြီးဒုတိယဆုနဲ့သာကျေနပ်ခဲ့ရတာပါ။အဆိုပါကမ္ဘာ့ဘလားမှာမက်ဆီယာပြိုင်ပွဲတစ်လျှောက်အကောင်းဆုံးကစားမဆုကိုရရှိခဲ့သလိုလက်ရှိကမ္ဘာ့ဘလားမှာလည်းအကောင်းဆုံးကစားမဆုထပ်မံရရှိခဲ့တာကြောင့်ကမ္ဘာ့ဘလားပြိုင်ပွဲကြီးမှာအကောင်းဆုံးကစားမဆုနှစ်ကြိမ်ရရှိတဲ့ပထမဆုံးသောကစားမလေးဖြစ်လာခဲ့ပါတယ်။တာမန်ကမ္ဘာ့ဘလားအနေနဲ့မတူတဲ့ဆောင်းရာသီကမ္ဘာ့ဘလားကြီးမှာဘာလွန်ဒေါ9ဆုရှင်ကြီးဟာငယ်မှုပြန်ခြေစွမ်းနေတဲ့အတူအာဂျင်နီးယားသင်းကိုဦးဆောင်ပြီးတမိုင်းဝင်အောင်ပွဲကြီးကိုစွတ်ခူးသွားနိုင်ခဲ့တာလည်းဖြစ်ပါတယ်။ဒီလိုမျိုးအာဂျင်နီးယားတို့ဘောလွှမ်းမိုးနိုင်စွာမြင်မာလာတဲ့သူ့ကိုနိုင်ငံတော်ဘူဘန်ကအမှတ်ရစရာပုံစံလေးနဲ့အတူဂုဏ်ပြုသွားဖို့အတွက်စဉ်းစားလာနေကြတာဖြစ်ကြောင်း Air Financial သတင်းစာကဖော်ပြသွားခဲ့ပါတယ်။အာဂျင်နီးယားဘူဘန်ဟာသူတို့ရဲ့တမိုင်းဝင်ကမ္ဘာ့ဘလားအောင်ပွဲကြီးကိုအောင်ပွဲခံသွားဖို့နည်းလမ်းတွေကိုစဉ်းစားနေပြီးမက်ဆီရဲ့မျက်နှာကိုပီဆို1000နံမှာထည့်သွင်းသွားဖို့ကဦးစားပေးရွေးချယ်စရာတစ်ခုဖြစ်လာနေတယ်လို့ဆိုပါတယ်။တခြားသောအကြံပြုချက်တွေမှာလည်းကမ္ဘာ့ဘလားအောင်ပွဲကြီးကိုလမ်းပြခဲ့သူတို့ဖြစ်တဲ့အသင်းရဲ့မန်နေဂျာလီယိုနယ်စကာလိုနီရဲ့နာမည်ပြောင်ဖြစ်တဲ့လာစကာလိုနီတာကိုလည်းငွေဆက်ကွက်နောက်ကျောပေါ်မှာရေးထိုးသွားဖို့ဖြစ်ပါတယ်။အာဂျင်နီးယားဘူဘန်ရဲ့ညွှန်ကြားရေးမှူးတွေကတချို့တွေကတော့ဒီလိုမျိုးငွေဆက်ကူကိုဒီဇိုင်းပြုလုပ်တာကအာဂျင်နီးယားရဲ့စူးစိမှုစိတ်ဓာတ်ကိုနှိုးကြစေလိမ့်မယ်ဆိုပြီးတော့သဘောတူထားကြပါတယ်။လီယိုနယ်မက်ဆီကတော့သူတို့ရဲ့အောင်ပွဲကြီးအတွက်ရက်အနည်းငယ်ကြာအောင်ပွဲခံနေခဲ့ပြီးဘော်ဒုံနေ့မှာတော့သူ့အိမ်ရှိရာကိုပြန်လာခဲ့ပါတယ်။အဲ့ဒီနေရာမှာလည်းသူ့ကိုသွေးကောင်းတူးလို့ကြိုဆိုခဲ့ကြတာပါ။ဥဒီဒစီနဲ့အတူရောက်လာခဲ့တဲ့မက်ဆီနဲ့သူ့ရဲ့ဇနီးဖြစ်သူတို့ကိုရိုစာရီယိုမှာရှိတဲ့သူတို့အိမ်ပြင်ပတ်မှာကြီးမားတဲ့လူအုပ်ကြီးကစောင့်ကြုံနေတဲ့အောင်ပွဲအတွက်ချီးမြှောက်သွားခဲ့ကြပါတယ်။လူပေါင်းများစွာဟာဘာလွန်ဒေါ9ဆုရှင်ကြီးရဲ့နာမည်ကိုတမ်းပြိုင်အော်ဟစ်နေခဲ့ကြပြီးရဲရီနဲ့လုံခြုံရေးတွေကသူတို့လင်များကိုအိမ်တကားပေါက်ထိရောက်ရှိသွားနိုင်ဖို့အတွက်ကူညီပို့ဆောင်ပေးခဲ့ရပါတယ်။ဒီလိုမျိုးတောင်းတောင်းပြပြကြိုးစိုးခံလိုက်ရမှုကိုလီယိုနယ်မက်ဆီအနေနဲ့ထိတ်လန့်သွားခဲ့ပုံရပေမဲ့နောက်ဆုံးမှာတော့သူတို့အိမ်တွင်းကိုချော့ချော့မွေ့မွေ့ပဲဝင်ရောက်သွားနိုင်ခဲ့တာဖြစ်ပါတယ်။လီယိုနယ်မက်ဆီဟာဆူပါလာဂျီနဲ့အတူအောင်ပွဲခံပြီးတဲ့နောက်မှာနိုင်ငံလက်ရွေးစင်ဖြစ်ကနေအနားယူအောင်မှာမဟုတ်ပဲနဲ့ကမ္ဘာချန်ပီယံဖြစ်တဲ့ဆက်လက်ကစားပေးသွားအောင်ဖြစ်တယ်လို့ပြောသွားခဲ့တာပါ။ဒါမှမဟုတ်လေနီးပြကြီးလီယိုနယ်စကာလိုနီကဂေါ်ကြီးကိုအမေရိကန်မက္ကဆီကိုနဲ့ကနေဒါတို့မှာကျင်းပမဲ့2026ကမ္ဘာဖလားကြီးစီကိုပါဆက်လက်ခေါ်ဆောင်သွားလို့နေပါလိမ့်။သူကသာဆက်ကစားကျင်သေးတယ်ဆိုရင်သူကကျွန်တော်နဲ့အတူရှိနေပါလိမ့်မယ်။သူကအာဂျင်တီးနားအတွက်ဆက်ကစားပေးမှလားမကစားပေးဘူးလား။ဒါမှမဟုတ်သူ့ရဲ့ကစားမဘဝအတွက်သူလုံးချင်တာလုပ်ဖို့ဆုံးဖြတ်ပိုင်ခွင့်ရှိနေလို့ကျွန်တော်ထင်ပါလိမ့်။သူနဲ့သူ့အသင်းဘော်တွေကိုနီးပြခွင့်ရရှိတာကကျွန်တော်အတွက်အင်မတန်ကြီးမားတဲ့ဝမ်းသာစရာကိစ္စပါလို့နီးပြကြီးကပြောကြားသွားခဲ့တာဖြစ်ပါလိမ့်။လီယိုနယ်မက်ဆီအသက်35နှစ်အရွယ်ရှိနေဖြစ်ပေမဲ့လက်ရှိချိန်ထိတော့အမြင့်ဆုံးအဆင့်မှာကစားပြနိုင်နေသေးတာကြောင့်နောက်နှစ်အတန်ကြာထိသူ့ကိုမျက်ခင်းစိမ့်တွေထပ်မှဆက်လက်မြင်တွေ့သွားဖို့များနေခဲ့ပြီပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးပါ။